မင်္ဂလာပါဗျာဒီနေ့မှာတော့စင်ကာပူနိုင်ငံရဲ့အသေးနှလုံးဖြစ်တဲ့ Marina Bay နားမှာရှိတဲ့အနာဂတ်ကမ္ဘာကိုရောက်သွားသလိုခံစားရစေမယ့် Gardens by the Bay အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ American dollar 1 ဘီလီယံကျော်အကုန်အကျခံတည်ဆောက်ထားတဲ့ဒီစီမံကိန်းဟာပန်းချံတစ်ခုတည်းမဟုတ်ပဲနီးပညာဘိတ်သူကာနဲ့တဘာဝတရားကိုဘလို့ပေါင်းစပ်မလဲဆိုတာကဘာကြီးကိုတတ်သိပြလိုက်တဲ့စင်ကာပူရဲ့အောင်မြင်မှုတစ်ခုလည်းဖြစ်ပါတယ်။ပင်လယ်ကိုမြေဖို့၍အုံမြစ်ချခြင်းစင်ကာပူဟာမီနီယာအလွန်ရှားပါးတဲ့ကျူးနိုင်ငံလေးဖြစ်တာကြောင့်ဒီဥယျာဉ်ကြီးကိုတဘာဝမြေပေါ်မှာစောက်တာမဟုတ်ပဲပင်လယ်ကိုမြေဖို့ထားတဲ့ artificial land အတူပြုလုပ်ထားသောမြေပေါ်မှာတည်ဆောက်ထားတာပါ။ engineer တွေဟာ Kaizen method လို့ခေါ်တဲ့90မီတာကျော်ရှိတဲ့အီယာမကွန်ကရစ်တုံးကြီးတွေကိုပင်လယ်ချမ်းပြင်မှာချပြီးအုံမြစ်ချခဲ့ရပါတယ်။အောက်ခြေကပျော့ပြောင်းနေရွှံ့ညွန့်ကြီးတွေကခံနိုင်ရရှိအောင်မီတာ60ကျော်အထိနှက်တဲ့အောက်ခံတိုင်တွေကိုလည်းစိုက်ထုတ်ခဲ့ရပါတယ်။အမခန်းဖန်လုံအင်ဂျင်နီယာနဲ့နီးပညာပူပြင်းတဲ့စင်ကာပူရာသီဥတုမှာအေးမြတဲ့ဒေသကအပင်မျိုးစိတ်ပေါင်း1 တန်းကျော်ကိုရှင်းသန်နိုင်ဖို့အတွက်အီယာမဖန်လုံအိမ် conservatory ကြီးတွေကိုတိစောက်ခဲ့ရပါတယ်။ဒီဖန်လုံအိမ်ကြီးတွေရဲ့အမိုးကိုတမ်မနီပေါင်းတွေနဲ့အတိအကျပုံဖော်ထားပြီးလေထံမိုးထံကိုခံနိုင်ရရှိအောင်ဖန်တီးထားတာပါ။ဒါတွေမကပဲအတွင်းပိုင်းအပူချိန်ကိုအမြဲအေးမြနေအောင်ခင်မီလီအေးပေးစနစ်တွေနဲ့ထိန်းချုပ်ထားပါတယ်။ Super Trees နီးပညာမြင့်တစ်ပင်တူကြီးများအမြင့်90မီတာထိရှိတဲ့ Super Trees တွေဟာဒီစီမံကိန်းရဲ့အထင်ရှားဆုံးပြယူကပါ။ဒါတွေဟာအလှပြဖို့တည်းမဟုတ်ပဲနီရောင်ကြီးစွမ်းအင်ကိုစုဆောင်းတယ်။မိုးရေကိုတိုးလောင်တယ်။ပြီးတော့ဥယျာဉ်တစ်ခုလုံးအတွက်လေဝင်လေထွက်စနစ်တွေကိုပါအထောက်အကူပြုပေးနေတဲ့နီးပညာမြင့်အဆောက်အုံကြီးတွေဖြစ်ပါတယ်။ညဘက်မှာဆိုရင်တော့မြို့မိုးစရာကောင်းတဲ့မီးအလှပြပွဲကြီးကကမ္ဘာလေခရီးသည်တွေကိုအမြဲဆွဲဆောင်နေတာပါ။ကမ္ဘာလုံးဆိုင်ရာလွှမ်းမိုးမှု Gardens by the Bay ရဲ့အောင်မြင်မှုဟာစင်ကာပူတွေမကပဲတကမ္ဘာလုံးကိုဂီဟာစနစ်တစ်မျိုးပြစီမံကိန်းတွေအတွက်စိတ်ကူးစိတ်တမ်းတွေပြီးခဲ့ပါတယ်။အခုဆိုရင်တရုတ်နိုင်ငံရှန်ဟိုင်းက Shanghai Greenhouse Garden နဲ့ဗီယက်နမ်နိုင်ငံဟူချီမင်းမြို့က Vinhome Grand Park လိုမျိုးနေရာတွေမှာတော့စင်ကာပူရဲ့ဒီဇိုင်းနဲ့နည်းပညာတွေကိုနမူနာယူတည်ဆောက်လာကြတာကိုတွေ့ရပါတယ်။ဒီစီမံကိန်းကနေကျွန်တော်တို့သိလိုက်ရတာကတော့လူသားတွေဟာနည်းပညာကိုအသုံးချပြီးတဘာဝပတ်ဝန်းကျင်ကိုပုံမကောင်းမွန်အောင်ပြန်လည်ပုံဖော်နိုင်နေဆိုတာပါပဲ။အနာဂတ်မြို့ပြပြီးဟာအခုလိုတဘာဝတရားနဲ့နည်းပညာပေါင်းစပ်သွားနိုင်မလားဆိုတာအခုတို့ရောဘယ်လိုထင်လဲဗျ။ဗီဒီယိုလေးကိုသဘောကျရင် like နဲ့ share လုပ်ပေးခဲ့ပါဦး။ကိုယ့်ထက် knowledge ကိုလေးအားပေးကြပါဦးဗျ။အားလုံးကိုကျေးဇူးတင်ပါတယ်